ああこのまま僕たちの声が世界の端っこまで消えることなく届いたりしたらいいのになそしたらね二人でအားလုံးပဲမင်္ဂလာပါဒီပညာမျိုးတို့မှကြိုဆိုပါရစေကျွန်တော်ဒီနေ့အားလုံးကိုဖန်တီးပြမယ်ဗီဒီယိုလေးရပါတော့ဒီထွေထူးထူးပြောစရာမရှိပါဘူးဒီဗီဒီယိုရဲ့အစမှာပြခဲ့သလိုမျိုးကျွန်တော်ဒီကောင်းငင်အစားထိုးတဲ့ဗီဒီယိုလေးပေါ့နော်ကျွန်တော်ဒီငကိုလက်ရှိရှိနေတဲ့ကောင်းငင်ကိုကျွန်တော်ဒီလိုချင်တဲ့ကောင်းငင်ဖြစ်အောင်ပြောင်းတဲ့ဒီလေးကိုကျွန်တော်ပြပြမှာဖြစ်ပါတယ်။ Okay ဒီဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel နဲ့မိတ်ဆက်ပေးပါမယ်။ကျွန်တော်ရဲ့ channel လေးရဆိုရင်ဒီပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုပုံမှန်တင်ဆက်ပေးနေတဲ့ channel ဖြစ်ပါတယ်။တော်တော်စိတ်ဝင်စားတဲ့ဆိုရင် channel လေးကို subscribe လုပ်ခဲ့ပြီးဖို့တောင်းဆိုချင်ပါတယ်။ Okay ဒါဆိုရင်ကျွန်တော်ရဲ့ဒီလုံးမဲ့ဗီဒီယိုလေးကိုကျွန်တော်ရေဖန်တီးလိုက်ကြအောင်ပေါ့နော်။ Okay အဲ့ဒါဆိုရင်ကျွန်တော်ဒီအရင်ဆုံးဒီဝိုင်းကြီးရွေးပြီးတော့ဒီ16ချိုးကိုကျွန်တော်ရွေးပြလိုက်ပါ။ပြောရရင်ဆိုရင်ကျွန်တော်ရေဒီကိုရိုက်ထားတဲ့ဗီဒီယိုပေါ့နော်။ကိုရိုက်ထားတဲ့ဗီဒီယိုကိုကျွန်တော်ရွေးပြရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ဒီရိုက်ထားတဲ့ကျွန်တော်ဖုန်းနဲ့ရိုက်ထားတဲ့ဗီဒီယိုဆိုရင်ကျွန်တော်ဒီဗီဒီယိုပေါ့နော်ဒီကောင်းကင်နေရာမှာကျွန်တော်လိုချင်တဲ့ကောင်းကင်ကိုအစားထိုးမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်လိုချင်တဲ့ကောင်းကင်ကဘယ်လိုကောင်းကင်လဲဆိုတော့ကျွန်တော်ဒီ user name ဒီကတ်တုန်းကားရပါတော့ကောင်းကင်ကိုကျွန်တော်ပြောင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ user name ဒီကတ်တုန်းကားရအပိုင်းလေးကိုပေါ့နော်အဲ့ကောင်းကင်လေးကိုကျွန်တော်ဒီယူပြီးမှာဖြစ်ပါတယ်โอเคဒီကောင်းကင်လေးကိုအစားထိုးနေတယ်ဆိုရင်လည်းကျွန်တော်ဒီ UI အနေနဲ့ဒီကောင်းကင်ဗီဒီယိုလေးကိုပေါ့နော်ကျွန်တော် link ပေးရပါမယ်အဲ့ link လေးနဲ့ဝင်ပြီးတော့ description မှာကျွန်တော်အဲ့ link လေးပေးရမှာပေါ့နော်အဲ့ link နဲ့ဝင်ပြီးတော့ download ဆွဲလို့ရပါတယ်โอเคဒီကောင်းကင်ကိုကျွန်တော်ရွေးပွားပြီဆိုရင်တော့အဲ့ကောင်းကင်ကိုကျွန်တော်ဒီမှာပေါ့နော်ဒီကတိလေးရဲ့ဘေးနားမှာကျွန်တော်အားလေးရွေးပြီးတော့အပြည့်ဖြည့်ပေးလိုက်ပါအပြည့်ဖြည့်ပွားပြီဆိုရင်ဒီမှာအကောင်းငင်လေးကိုနှိပ်ပေးလိုက်ရင်ဒီမှာ blending ဆိုတာရှိရပါတော့ဒါကျွန်တော်တို့ထည့်ချင်တဲ့ကောင်းငင်ပေါ့နော်အကောင်းငင်မှာကျွန်တော် blending ဆိုတာရှိတယ် blending မှာကျွန်တော် overlay ဆိုတာရွေးပေးလိုက်ပါဒါဆိုရင်ကောင်းငင်ကကျွန်တော်ပြောင်းနေမှာရွေးလိုက်ပေါ့နော်ဒါကျွန်တော်ငကိုကောင်းငင်ပွားရင်ဒီမှာ overlay ရွေးပေးတဲ့အတွက်ကြောင့်ကျွန်တော်ဒီကောင်းငင်ကဒီလိုဖြစ်သွားပြီပေါ့နော်အဲဆိုရင်ဒီကတ်တုံးကားရဲ့ကောင်းငင်ကိုကျွန်တော်ကဒီလက်ဖြောက်တီးလိုက်တဲ့အချိန်မှာပြောင်းလဲသွားချင်တာဖြစ်တဲ့အတွက်ကျွန်တော်အဲ့လက်ဖြောက်တီးရဲ့နေရာမှာကျွန်တော်ဒီဗီဒီယိုလေးကိုအစလုပ်ပေးလိုက်မယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီဗီဒီယိုနည်းနည်းတော့ play ကြည့်လိုက်ရင်ပေါ့နော်ကျွန်တော်ဒီဗီဒီယို page ရဲ့ဒီမှာလက်ပြောက်တည်တဲ့အချိန်မှာကောင်းကင်ပြောင်းလဲသွားပြီပေါ့နော်အဲ့ဒီနည်းမျိုးကျွန်တော်တို့လိုချင်တာဖြစ်ပါတယ်โอเคဒါဆိုကျွန်တော်ကောင်းကင်အစားထိုးသွားပြီပေါ့နော်နောက်တစ်ခုအနေနဲ့ဘာလုပ်ရမလဲဆိုတော့ကျွန်တော်တချင်းထည့်ပြီပေါ့နော်တချင်းနဲ့ဆိုရင်တော့ပုံမိုက်တာပေါ့နော်ကျွန်တော်ဒီ user name ကတ်တုံး9ရတချင်းကိုပဲကျွန်တော်ထည့်ပေးလိုက်တယ်ပေါ့နော်တကယ်လို့အဲ့တချင်းလို့လိုချင်တယ်ဆိုရင်လည်းကျွန်တော်ဒီ description မှာပဲကျွန်တော် link ပေးထားမယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီ description မှာ link ပေးထားမှာဒီကောင်းငင်ပေါ့နော်ဒီကတ်တုံးကားလေးကကောင်းငင်ရကျွန်တော်ဒီတချင်းလေးရောကျွန်တော် link ပေးထားပါမယ်အ link နဲ့ကိုလည်းကျွန်တော်ဝင်ပြီးတော့အလွယ်တကူ download ဆွဲလို့ရရပါတော့โอเคအဲဆိုရင်ကျွန်တော်ဒီတချင်းလေးကိုလည်းကျွန်တော်ဒီတချင်းလေးကိုထည့်မယ်ပေါ့နော်တချင်းလေးကကျွန်တော်ဒီတချင်းအစအနေကျွန်တော်ထည့်မှဖြစ်တယ်တော့တချင်းအစရအောင်ကျွန်တော်ဖြတ်ပေးမယ်ပေါ့နော်တချင်းကကျွန်တော်ဒီနားအစရပြပါတယ်ဒါဆိုရင်ကျွန်တော်တချင်းလေးနဲ့ကျွန်တော်တို့ကောင်းငင်နဲ့အစားထိုးရဖြစ်တယ်ပေါ့နော်အဲဆိုရင်ဒီနောက်ကမလိုတဲ့ဒီဗီဒီယိုပေါ့နော်ကျွန်တော်ရိုက်ထားတဲ့ဗီဒီယိုကျွန်တော်ဖြတ်ပြလိုက်တော့မယ်အဲဆိုရင်ဒီနောက်သွားပြီးတော့ဒီမှာကတ်ကြီးလေးနဲ့ကျွန်တော်ဖြတ်ပြလိုက်တော့မယ်တချင်းကိုလည်းကျွန်တော်ဖြတ်ပြလိုက်တော့မယ်ပေါ့နော်โอเคတချင်းဖြတ်ပြပြီးတော့ကျွန်တော်တချင်းကိုအတက်နှိပ်ပြရပါမယ်โอเคဒီတချင်းလေးကိုကျွန်တော်နှိပ်ပြီးတော့တချင်းကိုထောက်လိုက်ရင်ဒီနေရာမှာဒီအတက်နှိပ်ရဥစ္စာလေးရှိရမှာနော်ဒီနေရာလေးမှာအဲ့ဒါလေးကိုကျွန်တော်နှိပ်ပြလိုက်ပါပြီးတော့ဒီအောက်ကိုတဖြည်းဖြည်းကျွန်တော်ရှော့ဆောက်လေးနဲ့ဆင်းပါပါเนาะအဲ့ဒါတော့အတန်ကြီးရဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုကြည့်ဘူးလေလူတွေဆိုရင်တော့တင်ပါပါเนาะโอเคဒါဆိုရင်ကျွန်တော်ရဲ့ဗီဒီယိုတစ်ခေါက်လောက်အစအဆုံး play ကြည့်လိုက်အောင်ပါเนาะဒါကတော့ကျွန်တော်ဒီနေ့ပြပပေးခဲ့တဲ့ကောင်းကင်အစားထိုးတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုတိုင်းရင်တမယ်ဆိုရင်ကျွန်တော်ဒီဗီဒီယိုလေးကိုလည်း like ပေးခဲ့ပါတူကတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုထပ်ပြီးတော့ကြည့်ရင်တည်းရဆိုရင်လည်း channel လေးကို subscribe လုပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်